pronouns ဆိုတဲ့သင်ခန်းစာကိုလေ့လာကြမှာပဲဖြစ်ပါတယ်။ဆိုတော့ pronouns တွေဆိုတာဘာတွေလဲ Hello အားလုံးပဲမင်္ဂလာပါခင်ဗျာဆိုတော့ကျွန်တော်ဒီတစ်ခါမှာတော့ chapter 2 pronouns ဆိုတဲ့သင်ခန်းစာကိုလေ့လာကြမှာပဲဖြစ်ပါတယ်။ဆိုတော့ pronouns တွေဆိုတာဘာတွေလဲဆိုတော့ pronouns တွေဆိုတာကျွန်တော် pronouns နာမ်စားတွေပေါ့နော်ဆိုတော့နာမ်စားများတည်းကျွန်တော်ဒီစာပိုက်လေးတစ်ချက်လောက်ဖတ်ကြည့်လိုက်ကြရအောင်ပါ pronoun နာမ်စားများတည်း sentences ဝါကျတို့ဤပြုလုပ်သူ subject အပြုလုပ်ခံရသူ object တို့နေရာတွင်အသုံးပြုပြီးလူပုဂ္ဂိုလ်တို့နဲ့တမေတို့နေရာတွင်အစားထိုးသုံးသည်ထို့ပြင်ပိုင်ဆိုင်မှုကိုဖော်ပြရတွင်လည်း possessive pronoun တို့ကိုအသုံးပြုသည်ပေါ့နော်ဆိုတော့ကျွန်တော် pronoun ဆိုတာတော့တော်တော်လေးကိုအသုံးများတယ်ဒါကြောင့်မို့လို့ကျွန်တော်အလေးထားပြီးတော့လေ့လာစေရှင်နေပေါ့နော်ဆိုတော့ဒါကြောင့်မို့လို့ကျွန်တော်ဒီအခြေခံ level 1မှာဒီပိုင်းကိုထည့်ထားပေးတာဖြစ်ပါတယ်ဆိုတော့ pronoun ဆိုတာကဒီ sentence မှာသုံးတဲ့ noun တွေအစားထိုးပြီးတော့ကျွန်တော်အသုံးပြုတာပေါ့နော်ရှေ့ကနာမည်တစ်ခါပြောခဲ့ပြီးပြီဆိုလို့ရှိရင်သူ့နာမည်ကိုနောက်တစ်ခါကျွန်တော်မသုံးချင်တော့တဲ့အတွက်ကြောင့်မို့လို့သူ့နာမည်အစားအဲ့လိုမျိုးအစားထိုးပြီးသုံးတဲ့စကားလုံးတွေပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ chapter 2 pronoun မှာကျွန်တော် personal pronoun နဲ့ demonstrative pronoun ဆိုတဲ့ pronoun နှစ်မျိုးကိုလေ့လာကြရမှာပါဆိုတော့ပထမတစ်ပိုင်းအနေနဲ့ကျွန်တော် personal pronoun တွေကိုကျွန်တော်လေ့လာလိုက်ကြရအောင်ပါဆိုတော့ကျွန်တော် personal pronoun မှာဆိုလို့ရှိရင်ကျွန်တော်တို့person 3မျိုးရှိရပေါ့နော် first person ရယ် second person ရယ်ပြီးလို့ရှိရင်ကျွန်တော် third person ရယ် so first person ဆိုတော့ကျွန်တော်ဒီ speaker ပေါ့နော်ပြောတဲ့သူ second person ကတော့ကျွန်တော်ဒီ listener နားထောင်တဲ့သူဖြစ်ပြီးတော့ third person ကတော့ကျွန်တော်တို့ပြောတဲ့အကြောင်းအရာမှာထည့်သွင်းဖော်ပြခြင်းခံရတဲ့သူပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့first person ကဘာလဲဆိုလို့ရှိရင် I know we second person ကတော့ you နဲ့ they ဖြစ်ပြီးတော့ third person ကတော့ he she it ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီfirst person second person third person ကိုကျွန်တော်တို့အမျိုးအစားခွဲလိုက်တဲ့အခါမှာသူနဲ့သက်ဆိုင်တဲ့အမျိုးအစား၅မျိုးရပါတယ်ပထမတစ်ချက်ကတစ်ခုကတော့ကျွန်တော် subject pronoun ပေါ့နော်ကျွန်တော် subject နေရာမှာအစားထိုးပြီးသုံးတဲ့ pronoun တွေပြီးလို့ရှိရင်ကျွန်တော်တို့ object pronoun object တွေနေရာမှာအစားထိုးပြီးတော့သုံးတဲ့ကျွန်တော်ဒီ pronoun တွေပြီးတဲ့အခါမှာကျတော့ကျွန်တော်ဒီ possessive adjective လို့ခေါ်တဲ့ဒီ possessive adjective pronoun ပေါ့နော်ဆိုတော့ဒီပိုင်ဆိုင်မှုပြရတဲ့အခါမှာဖော်ပြပြီးသုံးပြုတဲ့ pronoun တွေဆိုတော့သူနောက်မှာတော့ plus noun noun တစ်လုံးစီတော့လိုက်ရတယ်ပေါ့နော်ဆိုတော့ဒီမှာတော့မျက်စိချုံမှာဆိုတဲ့အတွက်ကြောင့်မလို့ထည့်သွင်းဖော်ပြခဲ့ခြင်းတော့မရှိပါဘူးဆိုတော့ဒီမှာ mine ဆိုလို့ရှိရင်နောက်က book car city စတဲ့အဲ့တခုခုဒီထည့်ရစကားလုံးတွေပါလို့ရှိရင်နောက်မှာ noun တစ်လုံးပါရအောင်မယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ possessive pronoun ပဲဖြစ်ပါတယ်ဆိုတော့ possessive pronoun ဆိုတာကတော့ပိုင်ဆိုင်မှုကိုပြတဲ့ pronoun တွေပဲဖြစ်တယ် mine ဆိုလို့ရှိရင်ငါဤဟာငါဤဥစ္စာစသည်အပြင်ပေါ့နော် our ဆိုလို့ရှိရင်ငါတို့ဤဥစ္စာငါတို့ဤဟာ your ဆိုလို့ရှိရင်တင်းဟာတင်းဥစ္စာ their ဆိုလို့ရှိရင်သူတို့ဟာသူတို့ဥစ္စာ his ဆိုလို့ရှိရင်သူဟာသူဥစ္စာ hers ဆိုလို့ရှိရင်သူမဟာသူမဥစ္စာ it ဆိုလို့ရှိရင်၎င်းဟာ၎င်းဥစ္စာစသည်အပြင်ကျွန်တော်သုံးတဲ့ possessive pronoun တွေပဲဖြစ်တယ်နောက်တစ်ခုတော့ကျွန်တော် reflexive pronoun ဒါမှ intensive pronoun တွေပဲဖြစ်တယ်ဆိုတော့ကိုယ်တိုင်းကျွန်တော်တို့ကိုယ်တိုင်ခမည်းကိုယ်တိုင်သူကိုယ်တိုင်သူမကိုယ်တိုင်၎င်းကိုယ်တိုင်စသည်အပြင်ကိုယ်တိုင်ဆိုတဲ့အသုံးမျိုးပဲဖြစ်ပါတယ်ဆိုတော့ reflexive pronoun နဲ့ intensive pronoun တွေကကျွန်တော် sentence တစ်ကြောင်းမှာဘာလို့ဘယ်အခါမျိုးမှာတောင်းရလဲဆိုလို့ရှိရင်အကြောင်းအတခုကိုပြုလုပ်တဲ့သူကလည်းကိုယ်ပဲဖြစ်တယ်လို့ဒီအကြောင်းရဲ့ပြုလုပ်ခြင်းခံရတဲ့သူကလည်းကိုယ်ပဲဖြစ်တဲ့အခါမျိုးမှာကျွန်တော်တို့ဒီ reflexive pronoun တွေကိုအသုံးပြုတယ်ပေါ့နော်ဆိုတော့ဒီ pronouns တွေကိုကျွန်တော် alert ရနေဖို့တကယ်လိုအပ်ပါတယ်ဆိုတော့ကျွန်တော် memorizing ဒီလိုမျိုးအလိုကျရတဲ့ education မျိုးတော့အားတော့မပေးဘူးသို့မဲ့ကျွန်တော်တို့မှာမဖြစ်မနေမှတ်ရမယ့်အကြောင်းအရာတွေကိုတော့ကျွန်တော်မှတ်မှပဲဖြစ်မယ်ကြံမှာပဲအလွတ်နိဗ္ဗာန်ရနေမှာဖြစ်မှာပေါ့နော်ဆိုတော့ကျွန်တော်အလွယ်မှတ်မှတ်ဆိုလို့ရှိရင် personal pronoun မှာ I we you they he she it ဆိုတော့ကျွန်တော်ဒီfirst person second person third person စုစုပေါင်းစကားလုံး9လုံးရှိပါတယ်ပြီးမှသူနဲ့သက်ဆိုင်တဲ့ I ဆိုလို့ရှိရင် I me my myself we ဆိုလို့ရှိရင် we us our ours ourselves you your yours yourself they them their theirs themselves he him his himself she her herself it is itself စသည်အဖြစ်ကျွန်တော်တို့အလွတ်မှတ်ထားဖို့လိုပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော် subject နေရာမှာသုံးမယ်ဆို subject နေရာ pronoun ကိုသုံးရမယ်။ object နေရာမှာသုံးမယ်ဆိုကျွန်တော် object က pronoun ကိုသုံးရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ပဲဖြစ်ပါတယ်။ဆိုတော့ကျွန်တော် exercise 1ကိုကျွန်တော်တို့
sa ye manedo sa do ye ya ma po no so lo sia jon saka pyo ane ne le chin ji ya ma so exercise 1 translated into English lo pian pian ma so chano so lo shin chano personal pronoun ba phit mla ဟုတ်ပါတယ်ဆိုတော့ကျွန်တော်ဆိုတာကျွန်တော် I ပေါ့နော်နောက်တော့သူတို့ဆိုတာက yes they ပဲဖြစ်ပါတယ်ဆိုတော့သူဆိုလို့ရှိရင်တော့ကျွန်တော် he ပဲဖြစ်တယ်ခမဆိုလို့ရှိရင် yes you ပဲဖြစ်ပါတယ်နောက်တစ်ခုမင်းနဲ့ခမနဲ့အတူတူပဲလေနော်ဒါကြောင့်မို့လို့ကျွန်တော် you ပဲသုံးလာတယ်နောက်တစ်ခုကငါဆိုလို့ရှိရင် yes ငါဆိုလို့ရှိရင်လည်း I ကိုပဲသုံးပါတယ်နောက်တစ်ခုသူမဆိုလို့ရှိရင် she ကျွန်မ okay ကျွန်မဆိုလို့ရှိရင်လည်းပဲ I ကိုသုံးပါတယ်သူကအမျိုးသမီးပဲဖြစ်အမျိုးသားပဲဖြစ်ကို I နဲ့ပဲပြောတယ်ပေါ့နော်နောက်တစ်ခု၎င်း yes it ထိုရဟုတ်ကဲ့ it ပါပဲဆိုတော့ငါတို့ဆိုလို့ရှိရင် we ပဲဖြစ်ပါတယ်ကျွန်တော်တို့ကလည်း we ပဲဖြစ်တယ်ငါတို့နဲ့ we တို့နဲ့ကျွန်တော်အတိတ်ပဲရှင်အတူတူပဲလေနော် okay ဆိုတော့ကျွန်တော်စာအုပ်ထဲမှာရှာရေးထားပေးပါ okay ဆိုတော့ကျွန်တော်ဒီဗီဒီယိုလေးခဏလောက် post လုပ်ထားလိုက်ပါရပ်ထားလိုက်ပါပေါ့နော် okay ဆိုတော့အကောင်လုံးရေးပြီးလို့ယူဆတဲ့ exercise 2ကိုတော့ရအောင်ပါဆိုတော့ကျွန်တော် exercise 2မှာကတော့ကျွန်တော် sentence full sentence ပေါ့နော် sentence တစ်ကြောင်းလုံး word တစ်ကြောင်းလုံးရေးရမှာပဲဖြစ်ပါတယ်ဆိုတော့ number 1ကိုကျွန်တော်ဥပမာကြည့်ကြည့်အောင် I ဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဆိုလို့ရှိရင် I ဖြစ်သည်ဆိုတော့ I နဲ့ am နဲ့ရှိသည်ဖြစ်သည်ဆိုလို့ရှိရင် verb to be ကိုတွဲသုံးရတယ်နော်ဆိုတော့ I ဆိုလို့ရှိရင် verb to be group ထဲက am ကိုသုံးတယ်ဆိုတော့ I ဖြစ်သည်ဆိုတော့ I am ဘာဖြစ်ရလဲဆိုတော့ဆရာဝန်တယောက်ဖြစ်တာဆိုတော့ a doctor I am a doctor ဘောနော် I am a doctor ဆိုတော့ထပ်ပြီးတော့နားလေအောင် number 2တစ်ကြောင်းပါကျွန်တော်ထပ်ကြည့်အောင်ပါဆိုတော့ကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်ဘာဖြစ်မလဲကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော် yes we ပဲဖြစ်ပါတယ်ငါတို့ကျွန်တော်တို့ဆိုတော့ we ဘောနော်ဆိုတော့ဘာလောက်ကြလဲဆိုတော့ go back home အိမ်ပြန်ကြတယ်ဆိုတော့ကျွန်တော် go back home လို့သုံးပါတယ်ဆိုတော့ကျွန်တော်ဒီမှာ we ကအများဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော် go မှာ SCS ပေါင်းစရာမလိုပါဘူးဆိုတော့ we go back home ပဲဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့10ချောင်း TT ရှိရဲဆိုတော့ကျွန်တော်တခြားတော့လေ့ကျင့်ကြရအောင်ပါဆိုတော့ exercise 2ကိုလေ့ကျင့်ဖို့အတွက်ကျွန်တော်အချိန်ခဏပေးပါမယ် video file ကို post လုပ်လိုက်ပါရိုက်လိုက်ပါ okay ဆိုတော့အကောင်လုံးလေ့ကျင့်ပြီးပြီလို့ယူဆပါတယ်ဆိုတော့ကျွန်တော်နောက်တစ်ပိုင်းကိုဆက်ပြီးတော့မှတော့ကြပါမယ်ဆိုတော့ဒီတစ်ခါမှာတော့ကျွန်တော် demonstrative pronoun တွေကိုလေ့လာမှာဖြစ်ပါတယ်ဆိုတော့ demonstrative pronoun ဆိုတာဘာတွေလဲဆိုလို့ရှိရင်အညွှန်းနံစားတွေပဲဖြစ်ပါတယ်တစုံတစ်ခုကိုညွှန်းပြပြီးသုံးတဲ့အခါမျိုးမှာသုံးပါတယ်ဆိုတော့သူ့ကိုဘယ်လိုဖော်ပြလဲဆိုတော့မိမိဖော်ပြလို့တော့အရာများကိုညွှန်းပြပြောဆိုရတဲ့အသုံးပြုသည် this that these those တို့ဖြစ်သည်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ this that these those ကိုဘယ်လိုပုံစံမျိုးနဲ့သုံးတယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ကိုယ့်ရဲ့အနားမှာရှိနေတဲ့အရာဆိုလို့ရှိရင်ကျွန်တော်တို့အနားမှာရှိနေတဲ့အရာဆိုလို့ရှိရင် this လို့သုံးတယ်ပေါ့နော်ဒါပေမဲ့ကိုယ့်အနားမှာရှိတဲ့အရာကအများကြီးဖြစ်နေဆိုလို့ရှိရင်တော့ these ကိုသုံးပါတယ်ကိုယ်နဲ့ဝေးတဲ့တနေရာမှာရှိနေတဲ့အကြောင်းအရာကိုညွှန်ပြပြောဆိုရခြင်းတဲ့အခါမျိုးမှာတော့ကျွန်တော် that ကိုသုံးပါတယ်ကိုယ်နဲ့ဝေးရမှာရှိနေတဲ့အကြောင်းအရာတစ်ခုကအများကြီးဖြစ်နေမယ်ဆိုလို့ရှိရင်တော့ကျွန်တော် those ကိုသုံးပါတယ်okay ဆိုတော့ကျွန်တော်တို့ဒီမှာ exercise 1ကိုတစ်ချက်လောက်ကျွန်တော်တို့လေ့ကျင့်ကြည့်လိုက်ကြအောင်ပါဒါဆိုလို့ရှိရင်နားလည်သွားပါလိမ့်မယ် so number 1 ဒီကာဆိုတော့ကျွန်တော်တို့ဒီနားမှာရှိနေတဲ့အတွက်ကြောင့်ဒီကာလို့ပြောရလေနော်ဆိုတော့ကျွန်တော်တို့ဘာသုံးမလဲ this လား this လားကာကဒီကာဆိုတော့အနေဖြစ်တဲ့အတွက်ကြောင့် this ကိုပဲသုံးပါမယ် TIS this ဆိုတော့ this ကာပေါ့နော် so number 2 ဟိုကအိမ်ဆိုတော့ကျွန်တော်တို့ကဒီနာကမဟုတ်တဲ့အတွက်ကြောင့်ဟိုဘက်မှာရှိနေတဲ့အိမ်မို့လို့ကျွန်တော်တို့အဝေးမှာရှိတဲ့အိမ်ကိုရည်ညွှန်းတာဖြစ်တယ်ဆိုတော့ကျွန်တော်တို့ that ကိုသုံးပါတယ်ဆိုတော့အနေလေးဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ that ကိုပဲသုံးမယ်ဆိုတော့ that house ဘောနော် that house so number 3အီလူများပေါ့နော်အီလူများဒီလူများပေါ့ဆိုတော့ကျွန်တော်အနီးမှာရှိတဲ့လူတွေကိုသုံးတာဖြစ်တဲ့လူကအများဆိုတော့ကျွန်တော်တို့ဒီ this ကိုသုံးရမယ်ဆိုတော့လူများဆိုတော့ people ဆိုတော့ကျွန်တော်အီလူများဆိုတော့ these people အီလူများပေါ့နော် okay ဆိုတော့number 4အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ထိုသူများဆိုတော့ကိုယ့်ရဲ့နီးတဲ့လူလားဝေးတဲ့သူလားထိုသူဆိုတော့ဝဲတဲ့သူတွေပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဝဲမှာဖြစ်တဲ့အတွက်ကြောင့်မလို့
that ကိုသုံးလား those ကိုသုံးလားအများလေးဖြစ်တယ်ဆိုတော့ကျွန်တော် those ကိုသုံးမယ်ဆိုတော့ those people okay ဆိုတော့နောက်တစ်ခုက number 5ဒီကျောင်းသားများဒီကျောင်းသားများဆိုတော့ဒီဆိုတော့ကျွန်တော်အနေကိုရည်ညွှန်းတာဖြစ်တယ် sorry အနားမှာရှိတဲ့အရာကိုရည်ညွှန်းတာဖြစ်တယ်ကျောင်းသားများဆိုတော့အများကြီးပေါ့နော်ကျောင်းသားများဆိုတော့ students ဆိုတော့ကျွန်တော် that ကိုသုံးလား those ကိုသုံးလားဆိုတော့အများကြီးဖြစ်တဲ့အဝေးမှာဖြစ်တယ်ကျွန်တော်မလို့ sorry အနီးမှာရှိရဘောနော်ဆိုတော့ဒီဆိုတော့ကျွန်တော်အနီးမှာရှိရဆိုတော့အများဖြစ်တယ်ပြီးလို့ရှိရင်ကျောင်းသားကအများကြီးရှိနေဖြစ်တဲ့အတွက်ကြောင့်မလို့ these students okay these students အဲ့ဒါဖြစ်ပါတယ်ဆိုတော့ကျွန်တော် exercise 2ကိုပါဆက်ပြီးတော့လေ့ကျင့်ကျွန်တော်တို့exercise 1ကိုကျွန်တော်တို့ English လို့စာအုပ်မှာရှာရေးလိုက်ပေါ့နော်ပြီးတဲ့အခါမှာတော့ကျွန်တော်တို့ exercise 2ကိုဆက်ရေးပါမယ်ဆိုတော့ exercise 1ရေးဖို့တော့အချိန်ခဏပေးပါမယ် video file ကို pause လုပ်ပြီးခဏရပ်ထားလိုက်ပါ okay ဆိုတော့ကျွန်တော် exercise 1ပြီးပြီးလို့ရှာတဲ့ exercise 2ကိုတော့ပါမယ်ဆိုတော့ exercise 2မှာတော့ကျွန်တော်တို့ဒီ number 1ကိုကြည့်အောင်ပေါ့နော် number 1ကဒီကားကိုကျွန်တော်ပိုင်ပြီပေါ့နော်ဒီကားကိုကျွန်တော်ပိုင်ပြီဆိုတော့ဒီကားဆိုတော့ကျွန်တော်အခုရှေ့ရလဲပါခဲ့ပြီ yes this car ဆိုတော့ကျွန်တော်ပိုင်ပြီဆိုတော့ကျွန်တော် belong ကကျွန်တော်တို့ belong to ပေါ့နော်ကျွန်တော်ဆိုတော့ me this car belong to me လို့တော့ belong ကတော့ပစ္စည်းကိုပိုင်ဆိုင်ခံရတဲ့ပစ္စည်းကိုရှေ့မှာထားပြီးတော့ပိုင်ဆိုင်တဲ့လူကိုနောက်မှာထားပြီးတော့သုံးရတယ်ပေါ့နော်ဒါ belong to ရဲ့အသုံးမှဖြစ်ပါတယ်ဆိုတော့ this car belong to me this car belongs to me okay number 2ဟိုအိမ်ရှိလူများသည်အရက်ရှည်ကြသည် okay ဟိုအိမ်ဆိုတော့ဒီနာအိမ်မဟုတ်တေချာတယ်ဆိုတော့ that house ပေါ့နော်ဟိုအိမ်ရှိလူများကိုကျွန်တော်ဘယ်လိုပြောလဲဆိုတော့ people in that house လို့သုံးတယ် people in that house ဟိုအိမ်ရှိလူများ people in that house ဆိုတော့အရက်ရှည်ကြသည်ဆိုတော့ people ဆိုလူအနေလားအများလားဆိုတော့ကျွန်တော်အများဆိုတော့ but to be ပါသုံးလဲ are ဆိုတော့ people in that house are ဘာဖြစ်ရလဲဆိုတော့ tall အရက်ရှည်ကြတယ်ပေါ့နော်ဆိုတော့ people in that house are tall ဒီလိုဆိုလို့ရှိရင်ကျွန်တော်တို့ exercise 2ကိုလေ့ကျင့်ခန်းလုပ်ဖို့အတွက်အကုန်လုံးနားလည်ပြီးလို့ယူဆပါတယ်ဆိုတော့ကျွန်တော်တို့ဒီမှာပဲအကုန်လုံးကိုနှုတ်ခွန်းဆက်တတ်လိုက်ပါတယ်ဆိုတော့ကျွန်တော် bye bye ပြောရမယ်ချိန်ရောက်လိုက်ပါဆိုတော့ exercise 2ကိုလည်းစာအုပ်ပေါ်မှာ English လို့ရှာရေးထားပါပြီးတဲ့အခါမှာအကုန်လုံးရေးပြီးသွားတဲ့လေ့ကျင့်ခန်းပြီးသွားတဲ့အခါမှာကျွန်တော် answer keys စာအုပ်ပါမှာဖြစ်တဲ့အတွက် answer key စာအုပ်ထဲမှာတော်ပြီးတော့မှအဖြစ်မှန်ကိုတော့တိုက်လို့ရပါတယ်အဲ့ဒီအပြင်မှာကိုပဲဒီထဲမှာနားမလဲတာတစုံတစ်ခုရှိမှဆိုလို့ရှိရင်ကျွန်တော်စာလာမေးလို့ရတယ်ဒါဘယ်လိုရေးရလဲနားမလဲလို့ပါဒါတော့ဘာကြောင့်လဲဆိုပြီးတော့လာမေးလို့ရပါတယ်ဆိုတော့အားလုံး see you ပါ